ဆိုတော့ဒီလက်ရှိဒီညီမတို့ပြခဲ့တဲ့ objects တွေက college မှာရှိတဲ့အစိတ်ပိုင်းတစ်ခုပဲဖြစ်ပါတယ်ဒီ college မှာဆိုလို့ရှိရင်ညီမတို့က Burma Arts Collection ဆိုပေမဲ့လို့လည်းမြန်မာလူမျိုးနဲ့ပတ်သက်တဲ့အားတွေမဟုတ်ပဲနဲ့မင်္ဂလာပါညီမနာမည်ကတော့မခန့်ဝေဆိုတော့ဖြစ်ပါတယ်အရင်ပထမတစ်ခေါက်မှာလဲဒီ sharing the bridge အစီအစဉ်မှာညီမအနေနဲ့ဒီ NIU မှာအကြောင်းတက်နေတဲ့အတွေ့အကြုံကိုအဲမျှဝေခဲ့ပူးပါတယ်အခုညီမတို့ရောက်ရှိနေတာကတော့ Northern Illinois University မှာရှိတဲ့ Center for Burma Studies ဖြစ်ပါတယ်အခုဒီ center ဆိုလို့ရှိရင်ဒီအမေရိကန်နိုင်ငံမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့တခုလဲသော center ဖြစ်ပါတယ်ပြီးတော့ညီမအနေနဲ့ကလဲဒီ Center for Burma Studies မှာ research assistant position နဲ့အလုပ်လုပ်ကင်နေပါတယ်ဆီအခု Center for Burma Study မှာအဓိကတာဝန်ရှိပုဂ္ဂိုလ်တွေနဲ့မိတ်ဆက်ပေးကြပါရှင်။ Okay, ကျွန်မနာမည်မချူချူပါ။ပြည်သိလူမျိုးပါ။ပြည်သိနာမည်က Oral Kongyi လို့ခေါ်ပါတယ်။ Dr. Oral Kongyi, မှာ PhD ပါ။တမိုင်နော်တမိုင် PhD ။ဒီ Center for Burma Study ကကျွန်မ Director ဖြစ်ပါတယ်။သိမကြသေးဘူး။ကျောင်းလာကြောကြောပဲရှိပါတယ်။အရင်က Dr. Raymond Eddy Center မှာ Director ဖြစ်ပါတယ်။ဒီ center ကဒီမြန်မာနိုင်ငံနဲ့ပတ်သက်တာတော့မြန်မာရင်းချင်မှုနော်မြန်မာရင်းချင်မှုနဲ့မြန်မာအနုပညာပေါ့အဓိကဒီ center မှာကျွန်မတို့လေ့လာပါတယ်ဒီ US မှာရှိတဲ့မြန်မာလူမျိုးနဲ့ကြာ American လူမျိုးနဲ့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့စင်ဝင်စားတာရှိလို့ရှိရင်အဲဒီ Center for Burma Studies at Northern Illinois University ကိုโอเพจิมาเด้โอเคเจม้านอกตะกูเปียวจิมาเด้กูเนียนจังอะมีเด้ดิญาม้านายมาบลาอัจจีนี่ล่ะเด้สิเจม้าโอเคเจม้าโหนี่ปอนนี่ปอนนะเซปอนเนาะนี่นะเซปอนจอราปอนเนาะเจม้าทอง998กรีอ่ะดินะทอง97ที่สิเจม้าญาม้านายมานี่เลยป่ะเจม้าเนี่ยนี่20လို့လေကျွန်မမနိုင်ရဘူး20လို့အဲ့ဒီကိုတာဝန်ကိုဟိုဆိုတော့ပြီးတယ်ဟုတ်ကဲ့အဲ့ဒါကျွန်မဟိုဟိုငယ်ငယ်တော့အဲ့ဟိုကျောင်းဘယ်ကျင်းတော့လေကျွန်မမြန်မာပြီးကိုသွားတယ်ပြီးတော့ဟိုမှာရှိတဲ့ဟိုစက်ကြီးတိုက်တယ်မှာဟိုပါရာဘိုက်နဲ့ပေးစာကိုကျွန်မသွားလေ့လာပါတယ်ကျွန်မကွန်ပေါင်းတမိုင်းကိုဟိုလေ့လာပါတယ်အဲ့ဒါကြောင့်ပမာပြီးတော့သွားပါတယ်ဒီလို Center for Burma Study ဆိုလို့ရှိရင်တော့သူဒီသူတေသနအခြေပြု Center တစ်ခုဖြစ်ပါတယ်ညီမတို့ Center for Burma Study မှာအဓိကလှုပ်ဆောင်နေတဲ့အကြောင်းအရာ၄ခုပေါ့နော်၄ခုရှိပါတယ်ပထမတစ်ခုကတော့ Journey of Burma Study ဖြစ်ပါတယ် ဒီ Journey ကိုဆိုလို့ရှိရင်ညီမတို့ကတစ်နှစ်မှာနှစ်ကြိမ်ထုတ်ဝေပါတယ်ပထမအဦးဆုံးအနေနဲ့1998ခုနှစ်မှာစပြီးတော့ထုတ်ဝေခဲ့ပါတယ် Journey ကိုအဓိကထုတ်ဝေခဲ့ဒီ main sponsor တွေကတော့ Burma Study Group ရဲ့နောက်ဒီ Northern Illinois University မှာရှိတဲ့ Center for Burma Study ကနေပြီးတော့မှ sponsor လုပ်ပြီးတော့မှ Journey ကိုထုတ်ဝေပါတယ်အထူးသဖြင့်တော့ဒီမြန်မာ Burma နဲ့ပတ်သက်တဲ့ဒီအကြောင်းအရာမျိုးစုံကို highlight လုပ်ပြီးတော့မှသူတေသနရေးသားဖော်ပြချက်တွေကိုစုပြီးတော့မှထုတ်ဝေကြတာဖြစ်ပါတယ်โอเคဒုတိယတစ်ခုကတော့ Burma Study Conference ဖြစ်ပါတယ်ဒီ conference ကပုံမှန်ဆိုရင်တော့ဒီ America ပြင်ပမှာဆိုတော့နှစ်နှစ်တစ်ကြိမ်ကျင်းပပြီးတော့မှာ NIU မှာဆိုလို့ရှိရင်တော့၄နှစ်တစ်ခေါက်ကျင်းပတဲ့ conference ဖြစ်ပါတယ်ဒီ conference မှာအဓိကဘာတွေလုပ်တယ်လဲဆိုရင်ညီမတို့ကဒီ academic ကသုတေသနပညာရှင်တွေကသူတို့ရဲ့သုတေသနတွေကို presentation လုပ်တယ်ပြီးလို့ရှိရင်ညီမတို့ panel discussion တွေရှိတယ် workshop တွေရှိတယ်ပြီးရင်ဒီရုပ်ရှင်စကားတွေကိုလည်းပြသတဲ့ဟာတွေရှိတယ်ပေါ့เนาะဆိုတော့ဒီ conference က academic ကပညာရှင်တွေတာမကပဲနဲ့ဒီ public ကမြို့သူမဆိုမြန်မာနဲ့ပတ်သက်ပြီးတော့မှာစိတ်ဝင်စားတဲ့သူတွေလည်းလာရောက်ပြီးတော့ပါဝင်နိုင်တဲ့လေ့လာနိုင်တဲ့ conference တစ်ခုဖြစ်ပါတယ်အခုလာမယ့်2025ခုနှစ်အောက်တိုဘာလအစောပိုင်းမှာ Northern Illinois University မှာဒီ Burma Study Conference ကျင်းပဖို့ရှိပါတယ်ဒါကြောင့်မလို့ America မှာရှိနေတဲ့ဒီကျမတို့မြန်မာအပြေးကိုစိတ်ဝင်စားလို့ပဲဖြစ်ဖြစ်ဒါမှမဟုတ်မြန်မာပြည်နဲ့ဒီပတ်သက်ဆက်နွယ်မှုရှိတဲ့သူတွေဖြစ်ဖြစ်မြို့သူမဆိုစိတ်ဝင်စားတဲ့သူတွေလာရောက်ကြပါပါဝင်ကြပါလို့လည်းကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဟုတ်နောက်တစ်ခုကတော့ Burma Art Collection ဖြစ်ပါတယ်ဒီ Collection ကဒီ America မှာရှိတဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့တစ်ခုရဲ့သော Art Collection ဖြစ်ပါတယ်ဆိုဒီ Collection မှာရှိတဲ့ပစ္စည်းတွေကမြန်မာနိုင်ငံမှာဒီအကြာကြီးသွားရောက်ပြီးတော့နေထိုင်ခဲ့တဲ့ American လူမျိုးတွေကနေပြီးတော့မှသူတို့ရဲ့စုဆောင်းထားတဲ့သူတို့ရဲ့ Collection တွေကနေမှပြန်ပြီးတော့လူတန်းထားတဲ့ပစ္စည်းတွေဖြစ်ပါတယ်ဆိုတော့ဒီ Burma Art Collection ကိုစိတ်ဝင်စားလို့လာရောက်လေ့လာခြင်းတဲ့သူအနေနဲ့ဆိုရင်မြို့သူမဆိုဂျိုဘရမအပွိုင်းမဲ့ယူပြီးတော့မှဒီကျမတို့ NIU မှာလာပြီးတော့လေ့လာလို့ရပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ဒီကျမတို့ဒီမြန်မာနဲ့ပတ်သက်ပြီးတော့မှအကြောင်းမှာအကြောင်းသားတွေနဲ့အဓိကဖွဲ့ထားတဲ့ဒီ
မတို့ student association တစ်ခုလည်းရှိပါတယ်ဆိုဒီ association နဲ့ပြီးတော့မပါလို့လဲဆိုရင်ညီမတို့ NIU ကျောင်းရဲ့ campus မှာညီမနဲ့ပတ်သက်တဲ့ awareness ပို့ပြီးတော့ရဖို့အတွက်ညီမတို့ကဒီမှာရှိတဲ့ cultural ပွဲတွေမှာဒီ table exhibition တွေလုပ်တာတွေ performance လုပ်တာတွေနောက်ညီမနဲ့ပတ်သက်တဲ့အထူးကာလတွေမှာဆိုလို့ရှိရင်ဒီခုခု presentation လုပ်တာမျိုးတွေကိုညီမတို့ကျောင်းသားတွေအနေနဲ့မှာစူးစီးပြီးတော့မှလုပ်တဲ့အခွင့်အရေးဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့ဒီ NIU မှာမြန်မာနဲ့ပတ်သက်ပြီးတော့မှပို့ချပေးနေတဲ့ course အကြောင်းကိုလည်းပြောပြချင်ပါတယ်။ဒီ course တွေမှာဆိုလို့ရှိရင်တော့သူတစ်ပြင် interdisciplinary studies တွေဖြစ်တဲ့ဒီ political studies, now history, art history, anthropology, now မြန်မာဘာသာစကားစတဲ့ course တွေကိုလည်းဒီ NIU မှာပို့ချပေးနေပါတယ်။ဒါကြောင့်မလို့ဒီမြန်မာနဲ့ပတ်သက်ပြီးတော့မှအထူးသဖြင့်လေ့လာခြင်းတဲ့အကြောင်းသားတွေဒီ area တွေမှာစိတ်ဝင်စားတဲ့သူတွေအတွက်အနေနဲ့လည်းဒီ NIU မှာဒီလို course တွေတက်ရောက်နိုင်ပါတယ်။Minglaba, my name is Carmine Bruschelli. I'm the curator of the Burma Art Collection at Northern Illinois University. I've been here for about 8 years, and one of my primary roles working with the collection is making sure that we take care of over 5,000 objects that are from Burma and have been collected by Americans. We welcome anybody who would like to receive a private tour of the collection or who has interest to do research of any kind.All you have to do is contact us and we'll arrange something for you so you can come and see it. Okay, aku nyama ro Burma Arts Collection ma shi ye objects de yu te che le la ji yaung ma. ဟုတ်ကဲ့ဒီစာစီးတိုးတွေကတော့ညီမလက်ရှိဒီ semester မှာလုပ်နေတဲ့ project ဖြစ်ပါတယ်အဓိကလုပ်ပေးရတာကတော့ဒီစာစီးတိုးတွေမှာတွေ့ရတဲ့ဒီ patterns တွေပေါ့နော်အထူးသဖြင့်တော့ illusion တွေကသူတို့ဒီစာစီးတိုးရက်တဲ့အခါမှာအဓိကထဲတဲ့ဥမာညီမတို့ဒီဒဂွန်နိုင်တို့ခေါင်းလောင်းတို့သူတို့ဘုရားဘာသာနဲ့ပတ်သက်တဲ့ patterns တွေကိုညီမကဒီလိုမျိုးဟို categorize လုပ်ရတယ်ပေါ့နော်နောက်တစ်ခုကတော့ဒီစာစီးတိုးတွေမှာရှိတဲ့ illusion တွေရဲ့စုတောင်းစာတွေပေါ့အဲ့ဒီစုတောင်းစာတွေကိုညီမတို့ကပြန်ပြီးတော့ color လုပ်တဲ့အနေနဲ့ digital size လုပ်တယ်ပြီးလို့ရှိရင်ညီမအနေနဲ့ဒီဟာတွေကိုဘာသာပြန်ရပါတယ်ဆိုတော့ဒီလက်ရှိဒီညီမတို့ပြခဲ့တဲ့ objects တွေက collection မှာရှိတဲ့အစိတ်ပိုင်းတစ်ခုပဲဖြစ်ပါတယ်ဒီ collection မှာဆိုလို့ရှိရင်ညီမတို့က Burma Arts Collection ဆိုပေမဲ့လို့လည်းမြန်မာလူမျိုးနဲ့ပတ်သက်တဲ့ဟာတွေမဟုတ်ပဲနဲ့တခြားနိုင်ငံသားတွေနဲ့ပတ်သက်တဲ့ဒီ arts object တွေလည်းရှိပါတယ်ဒါကြောင့်မလို့ဒီတက်ပို့ပြီးတော့မှတစ်ထည့်ဝင်လေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ collection ကိုလာရောက်ပြီးတော့လေ့လာကြပါလို့ညီမတို့ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီ NIU က Burma Arts Collection ကိုလာပြီးတော့မှ
ဗီဒီယိုရိုက်ပြီးတော့မှတခြားအများပြည်သူတွေသိအောင်မျှဝေပေးတဲ့ Sharing the Bridge အစီအစဉ်ကိုလည်းအများကြီးကျေးဇူးတင်ပါတယ်။နောက်ပြီးတော့ဒီ collection ကိုစိတ်ဝင်စားလို့ပဲဖြစ်ဖြစ်လာရောက်လေ့လာခြင်းတဲ့သူတွေသူတေသနာပြုလုပ်ခြင်းနဲ့ဒီ video ကိုဆုံးညီမတို့ကကျေးဇူးပါတယ်။ပြီးတော့ဒီ video ကြည့်ပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်။